ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ architectural visualization တွေလုပ်တဲ့အချိန်ကြရင်ကိုယ့်ရဲ့ပုံတွေကို quality ကောင်းပေါ့နော်လုံးဝ quality အမြင့်ဆုံးရဖို့ဒီ texture တွေကို resolution ဘယ်လိုမျိုးတွက်အောင်လဲဆိုတဲ့ဟာကို sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ resolution လို့ပြောလိုက်မယ်ဆိုရင်အရင်ဆုံးကသိထားမှာက pixel ပေါ့နော် pixel ဆိုတဲ့pixel ဆိုတဲ့စကားလုံးလေးကိုသိထားဖို့လိုပါတယ်အဲ့တော့ pixel ဆိုတာကဘယ်ကလာလဲဆိုရင် pix ပေါ့နော် pix ကကြတော့သူက pictures ပေါ့ pictures pictures ဆိုတဲ့စကားလုံးကိုကိုစားပြုပြီးတော့ဒီအနောက်က el ကကြတော့ဒီ elements ပေါ့နော် element element ဆိုတဲ့စကားလုံးကိုကိုစားပြုပါတယ်အဲ့တော့သဘောကတော့ဒီ pixel ဆိုတာ pictures element ပေါ့နော်အဲ့ဓာတ်ပုံတစ်ပုံမှာအသေးငယ်ဆုံးသောအစိပ်ပိုင်းလေးတွေကိုကျွန်တော်တို့က pixel လို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဓာတ်ပုံတစ်ပုံကို zoom နဲ့ဝင်ကြည့်လိုက်တဲ့အချိန်ကျရင်နောက်ဆုံးဘာတွေပေါ်လာလဲဆိုတော့ဒီလိုမျိုး4000ကွက်လေးတွေပေါ်လာပါတယ်အဲ့တော့အဲ့ဒီ4000ကွက်တစ်ခွက်စီကသူ့မှာ color တန်ဖိုးတစ်ခုစီပဲရှိပါတယ်အဲ့တော့ဒီ4000ကွက်တစ်ခွက်ကိုကျွန်တော်တို့က1 pixel လို့ခေါ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဓာတ်ပုံတစ်ပုံရဲ့အသေးငယ်ဆုံးအစိပ်ပိုင်းလေးကိုကျွန်တော်တို့အခုတွေ့နေရတာဖြစ်ပါတယ်အဲ့တော့ resolution ဆိုတာကဘာကိုပြောလဲဆိုရင်ဒီတလက်မပတ်လေပေါ့နော်ဒီလိုတလက်မပတ်လေအခွက်ထဲမှာခုနကပြောတဲ့ pixel ပေါင်းဘယ်နှခုပါလဲဆိုတဲ့ဟာကိုသတ်မှတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြားဘူးနေတဲ့ဒီ DPI ပေါ့နော် DPI ဆိုတာဒီ dot per inch ပေါ့တလက်မမှာဒီ dots ပေါင်းဘယ်လောက်ပါလဲပေါ့သူကတော့ dot ဆိုတာကြောင့်ဒီ pixel ကိုပြောတာပါပဲတူတူပဲပေါ့နော် DPI တို့လည်းတချို့သုံးတယ်တချို့ကြောင့်လည်း pixel per inch ပေါ့နော်အဲ့တော့တလက်မပတ်လည်မှာ pixel တွေဘယ်လောက်ပါလဲဆိုတဲ့ဟာကိုသတ်မှတ်တာဖြစ်ပါတယ်အဲ့တော့သဘောကကျွန်တော်တို့က pixel တန်ဖိုးများလေပေါ့နော်တလက်မပတ်လည်ထဲမှာ pixel power နဲ့ပမာဏများလေ resolution ကကောင်းလေဒီထဲမှာ color information ပိုပါလေပုံကပို့ပြီးတော့ကြည်ကြည်လင်လင်နဲ့ကြည်ကြည်လေးလေးရှိပြီဆိုတဲ့သဘောဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ Photoshop မှာ file အသစ်ခေါ်ကြည့်တယ်ဆိုပါစို့အဲ့တော့ကျွန်တော်တို့ဒီမှာဒီ A4 size ပေါ့နော် A4 size ကိုမှအသစ်ခေါ်မယ်ပေါ့နော်အသစ်ခေါ်တဲ့အခါကျရင်ဒီမှာမြင်ရတဲ့ဒီ dimension လေးတွေပေါ့နော်ဒီမှာကျွန်တော်တို့အခုမြင်နေရတယ်အလျားတွေအနံတွေပေါ့နော်အဲ့တော့ तू ကဘာကိုပြောရလဲဆိုရင်ဒီ A4 စာရွက်ရဲ့အပြင်မှာရှိတဲ့ dimension ကို तू ပြနေဖြစ်ပါတယ်အဲ့တော့ဒီအောက်မှာမြင်တွေ့နေရတာပါကြတော့ခုနကပြောတဲ့တလက်မပတ်လည်မှာ pixel ပေါင်းဘယ်လောက်ပါမလဲဆိုတဲ့ resolution ကိုကျွန်တော်တို့သတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဆိုပါစို့ဒီမှာဆိုရင်ကျွန်တော်တို့ကဒီ unit ကိုပေါ့နော်ဒီ A4 ကိုကျွန်တော်တို့အခုဆိုရင် resolution 300ထားမယ်300ထားမယ်ဆိုရင်ကျွန်တော်တို့ဒီမှာ pixel ပေါင်းဘယ်လောက်ပါမလဲဆိုတာသိချင်တဲ့အခါကျရင်ဒီမှာ unit ကို pixel ပြောင်းလိုက်တဲ့အခါကျရင်သူဒီ3538နဲ့2483ဆိုပြီးတော့ဒီမှာပါတဲ့ pixel အရေးအတွက်ပေါ့နော်အဲ့တော့ဒီမှာ3538ဆိုတဲ့ table ကပါလဲဆိုရင်ဒီလိုမျိုး row တစ်ခုမှာပါမဲ့ pixel ဖြစ်ပြီးတော့2483ဆိုတာじゃဒီလို column တစ်ခုမှာပါမဲ့ pixel အရေးအတွက်ကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတပုံလုံးမှာရှိတဲ့ဒီ pixel အရေးအတွက်ကိုသိချင်တယ်ဆိုရင်ခုနက3538နဲ့2483ကိုကျွန်တော်တို့မြောက်အောင်မှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်3538နဲ့2483ပေါ့နော်အဲ့တော့ဒီကောင်မြောက်လိုက်တယ်ဆိုရင်ဒီမှာရှိတဲ့ pixel ပမာဏဒီမှာထွက်လာပါမယ်ဒါသည်ကျွန်တော်တို့ A4 စာရွက်မှာ resolution 300နဲ့ခေါ်ထားမယ်ဆိုရင်ပါဝင်တဲ့ total pixel ပေါင်းဖြစ်ပါတယ်ခုနကပြောတဲ့ pixel အဆက်ဒီပေါင်းเนาะအဆက်ပေါင်းဒီလောက်ရှိရလို့ကျွန်တော်တို့ဆိုလိုခြင်းဖြစ်ပါတယ်အဲ့တော့တချို့ camera တွေမှာ resolution တွေပြောတဲ့အခါကျရင်ဒီ mega pixel နဲ့ပြောရဲဆိုတာလည်းဒီသဘောတရားပါပဲသူရဲ့သဘောကတော့ဒီမှာဆိုရင်ကျွန်တော်တို့86998439ဒါကိုကျွန်တော်တို့ mega ဖွင့်လိုက်တယ်ဆိုရင် 8.6 megabyte လောက်သဘောတရားရှိတယ်ပေါ့နော်ဒီမှာဆိုကျွန်တော်36လုံး1 2 3 4 5 6ရေးလိုက်တယ်ဆိုရင်8.6 megapixel ရှိတယ်ပေါ့
ဒီတပုံလုံးရဲ့ megapixel pixel ပမာဏကိုကျွန်တော်တို့ mega ပြောင်းပြီးတော့ပြောခြင်းပဲဖြစ်ပါတယ်အဲ့တော့ကိုယ့်ပုံမှာပို့ပြီးတော့ resolution ကောင်းကောင်းလေးလိုချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့ resolution တန်ဖိုးကိုတွားပြီးတော့တင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ render ချတဲ့ခါကျရင်တော့များသောအားဖြင့် A4 size ဆိုရင် resolution 350လောက်ထားတာများပါတယ်အဲ့တော့ကျွန်တော်တို့ကဒီ A4 size ကိုပဲ resolution ကို350လောက်ထားမယ်ဆိုရင်သူ့ရဲ့ pixel က4393နဲ့2894ဆိုပြီးတော့ထွက်လာမှာဖြစ်ပါတယ်အဲ့တော့ဒါကိုပို့ပြီးတော့နားလည်အောင်ရှင်းပြရမယ်ဆိုရင်ကျွန်တော်တို့ဒီမှာ pixel အစားကိုလက်မပြောင်းလိုက်တယ်ပေါ့နော် A4 size ရဲ့ size ကိုကျွန်တော်လက်မပြောင်းလိုက်တယ်ပြောင်းလိုက်တဲ့ခါကျရင်ဘာဖြစ်လာမလဲဆိုတော့ဒီမှာလက်မတန်ဖိုးထွက်လာမယ်အဲ့တော့ကျွန်တော်တို့ resolution ကဒီလောက်ရှိတယ်ပေါ့နော်အဲ့တော့အခုဘာကိုတွက်မလဲဆိုရင်ဒီမှာရှိတဲ့ဒီ row တစ်ခုမှာရှိတဲ့ pixel ပေါင်းအောင်လိုချင်တယ်ဆိုရင်ကျွန်တော်တို့ဒီ17.693နဲ့350မြောက်လိုက်တဲ့ခါကျရင်ဒီမှာ4092ဆိုတဲ့ resolution ဒီမှာရပါမယ်ဒီမှာရှိတဲ့ pixel ပေါင်းထွက်လာပါမယ်အဲ့တော့ဒီမှာကျွန်တော်တို့ pixel ပြောင်းကြည့်တဲ့ခါကျရင်သူကဒီမှာအနည်းဆက်ဆုံးတန်ဖိုးဒီမှာပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလဲ8.268နဲ့နောက်က350ကိုမြောက်တဲ့ခါကျရင်2893ဆိုတဲ့တန်ဖိုးတစ်ခုထွက်လာပါတယ်ဒါဒီ pixel တန်ဖိုးပါအဲ့တော့ဒီမှာကျွန်တော်ကြည့်မယ်ဆိုရင်2894ပေါ့နော်သူကအနည်းဆုံးဒီမှာယူပေးထားတာဖြစ်ပါတယ်အဲ့တော့အဲ့ဒါအောင်မှကျွန်တော်တို့က total resolution ပေါ့နော် total pixel ကိုလိုချင်တဲ့ခါကျရင်အဲ့ဒီအလျားနဲ့အနံနဲ့ကိုခုနလိုပဲပြန်မြောက်ကြည့်ရမှာဖြစ်ပါတယ်အဲ့တော့4393အမြောက်2894ပေါ့နော်အဲ့ဒါဆိုရင်ဒီမှာရှိတဲ့ pixel အရေအတွက်ပေါင်းဒီမှာထွက်လာမှာဖြစ်ပါတယ်အဲ့တော့ megapixel နဲ့ပြောမယ်ဆိုရင်ဒီကောင်ဒီ11 megapixel ဝန်းကျင်လောက်ရသွားတာတွေ့ရပါလိမ့်မယ်အဲ့တော့ကိုယ့်ပုံရဲ့ quality ကိုပိုကောင်းခြင်းလေ resolution ကိုတင်ပေးရလိမ့်မယ်ဖြစ်ပါတယ်အဲ့တော့အနည်းဆုံးကျွန်တော်တို့ဘယ်လောက်ရှိတင်လဲဆို resolution ကအနည်းဆုံးကတော့300အနည်းဆုံးရှိတင်ပါတယ်ဟောတက်နိုင်တော့350လောက်ဆိုရင်တော့ပို့ပြီးတော့ပုံလေးကကြစ်ကြစ်လက်လက်ကိုထွက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ resolution မပြည့်မီတဲ့ပုံလေးကို print ထုတ်ရင်ဘာတွေဖြစ်မလဲဆိုတာတစ်ချက်ကြည့်ကြည့်အောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ A4 size ပေါ့နော် A4 size print ထုတ်ထားတဲ့ပုံတစ်ပုံကျွန်တော်တို့ကြည့်မယ်အဲ့တော့ဒီပုံကကြတော့ဒီကောင်က resolution ကျွန်တော်တို့အပြည့်လောက်ထားတဲ့ပုံပေါ့နော် resolution 350အပြည့်နဲ့ runner ချထားတဲ့ပုံအဲ့တော့ဒါကိုကျွန်တော်တို့က copy ကူးပြီးတော့ဒီ A4 size တွေ350နဲ့ခေါ်ထားတဲ့ A4 size တွေကိုဆွဲထည့်လိုက်ရင်လုံးဝ quality တူပဲသွားပါမယ်အဲ့လိုမျိုးပဲနဲ့ resolution 80လောက်နဲ့ကျွန်တော်တို့ runner ချထားတဲ့ပုံကိုဒီထဲဆွဲထည့်လိုက်တယ်ဆိုရင်သူကဒီလိုတိတိလေးပဲဝင်လာပါလိမ့်မယ်အဲ့တော့ဒါအောင်မှကျွန်တော်တို့ကချဲ့လိုက်မယ်ပေါ့နော်ဒါအောင်ကျွန်တော်ဆွဲချဲ့လိုက်မယ်ဆိုရင်ခုနက resolution အမြင့်လောက်ထားတဲ့ A4 ထဲမှာဆွဲချဲ့လိုက်မယ်ဆိုရင်ဘာတွေဖြစ်မလဲကြည့်အောင်အဲ့တော့အဓိကကတော့ပုံကနော်ခုနကပြောသလို pixel နည်းနည်းလေးနဲ့ချထားတဲ့ပုံကိုကျွန်တော်တို့ကဒီ pixel အကြီးထဲမှာသွားပြီးဆွဲဖြဲလိုက်တဲ့အခါကျတော့ဒီမှာ pixel တွေက information မလုံလောက်ဘူးပေါ့နော်မလုံလောက်တဲ့ခါကျရင် pixel တန်ဖိုးတွေကဒီလိုမျိုးเนาะ copy တော့ပွားသွားတယ်ဒါမဲ့ပြဿနာကဒီလို water data ဖြစ်နေတာပေါ့နော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ပုံက quality လုံးဝမကောင်းတာတွေ့လိမ့်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီကောင်က low resolution မှာဒီကောင်ကကျတော့ high resolution မှာအဲ့တော့ဒီ low resolution ပုံကိုနည်းနည်းလေးเนาะရှင်းကြည့်အောင်เนาะအောက်က high resolution နဲ့ရှင်းကြည့်တဲ့ခါကျရင်ဒီမှာအရန်ကိုသိတာပါတယ်နောက်တစ်ခုကကြတော့ဒီ resolution မကောင်းရင်ဘာတွေဖြစ်မလဲဆိုတော့အဓိကကျွန်တော်တို့ bump တွေပေါ့နော်ဒီနေရာမှာဆိုကျွန်တော်တို့ bump တွေထည့်ထားတယ်ဒါပေမဲ့ဒီမှာဆိုရင် low resolution မှာဆိုရင် bump တွေကတခြားမမြင်ရတော့ဘူးအဲ့တော့ကျွန်တော် high resolution ကိုတစ်ချက်ပြန်ကြည့်မယ်ဆိုရင်ဒီမှာတခြားမြင်ရပါတယ်အဲ့တော့ကိုယ့်ရဲ့ဒီ render ကနော် render setting ကဘယ်လောက်ပဲနော်ကောင်း resolution ပြည့်မီအောင်မထုတ်ထားဘူးဆိုရင်ပုံက quality ကောင်းမှာမဟုတ်ပါဘူးအဲ့တော့ resolution နဲ့ပတ်သက်ပြီးဆိုရင်ဒီလောက်ဆိုရင်ကျွန်တော်တို့နည်းနည်းလေးသဘောပေါက်သွားမယ်လို့ထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒုတိယပိုင်းအနေနဲ့ဘာဆက်သွားမလဲဆိုရင်ဒီ resolution ကိုဘယ်လိုတွက်ဥပမာဆိုတော့ကျွန်တော်တို့ကဒီမှာပေါ့နော်ဒီမှာ texture တစ်ခုပေါ့ material တစ်ခုကတ်မယ်ပေါ့အဲ့တော့အဲ့ material resolution ကဘယ်လောက်ဖြစ်ရမလဲဆိုတဲ့ဟာကိုတစ်ချက်တွက်ကြည့်အောင်
အဲ့တော့ခုနကကျွန်တော်တို့ယူထားတဲ့ resolution ဆိုရင် A4 size ကို resolution 350နဲ့ယူထားတဲ့အခါကျရင်ဒီကောင်က4093အဲ့တော့ဆိုပါစို့4100ပဲဆိုပါစို့เนาะ4100နဲ့ဒီကောင်က2900ဆိုပါစို့အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီကောင်ဒီ4900ဒီမှာ resolution ရှိပြီးတော့ဒီကောင်က2100ပါเนาะအဲ့တော့ဒီမှာကကျွန်တော်တို့ဒီ4900နောက်ပြီးသွားရင်ဒီကောင်ကကြတော့2300အဲ့တော့ကျွန်တော်တို့အခုကတ်မဲ့ area လေးကိုတစ်ချက်ကြည့်ကြည့်အောင်เนาะအဲ့တော့ဒီကတ်မဲ့ area က resolution အပြင်တွက်မယ်ဆိုရင်ဘယ်လောက်ရှိမလဲဆိုတာကြည့်ကြည့်မယ်เนาะအဲ့တော့ဒီနားလေးကိုကျွန်တော်တို့က material ကတ်ချင်တာပေါ့เนาะအဲ့တော့အဲ့ဒီမှာတေးကြတာဒီကောင်ရဲ့ဒီ height ကကြတော့2300အနည်းဆုံးရှိဖို့လိုတယ်2300ရှိရမယ်ပြီးွားရင်သူ့ရဲ့ဒီ width ပေါ့เนาะအဲ့တော့ width ကတော့ကျွန်တော်တို့ဒီမှာတဝက်တော့မပြည့်ဘူးပေါ့ဒါပေမဲ့တဝက်ဆိုရင်ဒီကောင်2000ဆိုတော့sorry တဝက်ဆိုရင်ဒီကောင်က2500လောက်ရှိတယ်ဆိုပါတော့ဒါ2200ဝန်းကျင်လောက်ရှိမယ်ဒါမှမဟုတ်လဲ2300ဆိုပါဆိုအဲ့တော့လိုအပ်တဲ့ပမာဏကအနည်းဆုံး2300ဝန်းကျင်ပေါ့နော်2300ဝန်းကျင်လောက်ရှိတယ် texture ကတ်မှာပဲဒီကောင်ကကျွန်တော်တို့ quality ပြည့်မိတယ်နော်အဲ့တော့တဘောကကိုက render size ကိုrender output size ကိုခုန resolution အများကြီးပေးထားပေမဲ့လည်းကိုကတ်တဲ့ texture ရဲ့ resolution ကမကောင်းဆိုရင်ရုပ်ထွက်ကညံ့တယ်အဲ့တော့ကျွန်တော်တို့ဒီမှာအဲ့ဒါကိုအချက်လေးစမ်းသပ်ကြည့်အောင်အဲ့တော့ဆိုပါစို့ကျွန်တော်ဒီမှာ resolution 2မျိုးပေါ့နော်တစ်မျိုးကကြတော့ဒီ texture လေးကျွန်တော်တို့ကတ်ကြည့်မယ်ဒီတက်သား texture ပေါ့နော်အဲ့တော့ဒီကောင်ဒီ resolution 900ပတ်လည်ပဲရှိတယ်အဲ့တော့ကျွန်တော်ဒီမှာ properties ထဲမှာ details ထဲမှာသွားကြည့်ရဆိုရင်ဒီမှာ dimension 900ပဲရှိတယ်ပေါ့နော်အဲ့တော့ဒါကောင်ဒီ900 pixel ပဲရှိတယ်အဲ့တော့ဒါကိုကျွန်တော်တို့ကတ်လိုက်မယ်ပေါ့နော်ဒီကောင်ကိုကတ်လိုက်မယ်အဲ့တော့ကတ်ပြီးတော့ဒီဟာကိုကျွန်တော်တို့ render ချကြည့်မယ်ကျွန်တော်တို့လိုအပ်တဲ့ပမာဏက2300ပတ်လည်လောက်လိုအပ်တဲ့ဟာကိုအခု900 pixel ပဲရှိတဲ့texture ကိုသွားပြီးတော့ဒီလိုအပြည့်ကတ်လိုက်တဲ့အခါကျတော့ဒီမှာဘာတွေဖြစ်မလဲဆိုရင် texture တွေကrender output size ကကြီးပေမဲ့လည်းအပြည့်ချထားပေမဲ့လည်းကိုသုံးတဲ့ texture ရဲ့ resolution ညံ့တဲ့အခါကျတော့ quality ကဒီမှာကျသွားတာတွေ့ပါလိမ့်မယ်ဒီမှာဆိုရင်တစ်သားတွေကလုံးဝဝါးနေတယ်ဒီမှာရှိတဲ့ခုံနဲ့ရှင်ချင်းညံ့သိတာပါတယ်အဲ့တော့အဲ့ဒါအောင်မှကျွန်တော်တို့ resolution အမြင့်နဲ့ပြန်ပြီးတော့ replace လုပ်ကြည့်မယ်เนาะအဲ့တော့ဒီမှာဆိုရင်ဝါးနေတယ်ပေါ့နော်ကျွန်တော်ဒီခေါင်းလေးကို copy လေးဆွဲထားလိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့ resolution အမြင့်နဲ့ကတ်ကြည့်လိုက်မယ်3000ရှိတဲ့ resolution 3000ရှိတဲ့ဟာနဲ့ကျွန်တော်တို့လဲကြည့်လိုက်မယ်ပြီးရင် runner ပြန်ချကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့က2300ဝန်းကျင်လောက်ပဲလိုအပ်တဲ့ resolution ကို3000ရှိတဲ့ texture ပြောင်းပြီးတော့အစားထိုးပြီးထည့်တဲ့ခါကျတော့ပုံရဲ့ quality ဟာတိတိတတ်တက်လာတာတွေ့ရပါလိမ့်မယ်ဒီမှာဆိုရင် details တွေတော်တော်ကြီးကိုပေါ်လာပြီအဲ့တော့ကျွန်တော်တို့ပုံနှစ်ပုံရှင်းကြည့်တဲ့ခါကျရင်ဒီမှာသူ့ရဲ့ခွဲပြားချက်ကိုသိရှာတွေ့ရပါလိမ့်မယ်အဲ့တော့ဒီပုံမှာဆိုရင် resolution 900သုံးထားတယ်ဒီပုံမှာဆိုရင် texture resolution က3000ပတ်လည်သုံးထားတယ်တိတိတတ်ကိုပါပါတယ်အဲ့တော့ဒီကောင်ကတော့ဒီတစ်သားကိုအပြည့်ကတ်တယ်ပေါ့နော်အဲ့တော့ဆိုပါတော့ကျွန်တော်တို့က resolution ခုနက900ရှိတဲ့ကောင်ပေါ့နော် resolution 900ရှိတဲ့ဟာကိုပဲကျွန်တော်ဒီမှာကတ်လိုက်မယ်ဒါပေမဲ့ဒီဟာကိုအပြည့်မဟုတ်ဘဲနဲ့ကျွန်တော်တို့က tiling လုပ်လိုက်မယ်ဆိုရင် tiling လုပ်လိုက်မယ်ဆိုရင်နော်အဲ့ဒါဆိုရင်သူကဒီမှာပုံတစ်ပုံစာပေါ့နော်ဒီမှာ900ဒီမှာတစ်ပုံစာဆိုပါစို့နော်1000 2000 2500
စသဖြင့်ပေါ့နော်ဒီအောက်ဆိုလည်းအဲ့လိုပဲသူက2500အဲ့တော့ကျွန်တော်တို့လိုချင်တဲ့ resolution ပြည့်မီသွားတာပေါ့နော်2300ဝန်းကျင်လောက်ဖြစ်သွားတယ်အဲ့တော့ဒါကိုကျွန်တော်တို့ runner ပြန်ချကြည့်မယ်ဆိုရင်ခုနကလိုမျိုးเนาะ resolution ကဝါမနေပဲနဲ့ဒီမှာသူ့အနေနဲ့သူပြန်ပြီးတော့ကောင်းလာတာတွေ့ရပါလိမ့်မယ်အဲ့တော့ဆိုလိုချင်တဲ့သဘောကကျွန်တော်တို့က resolution တွေတွက်တဲ့ခါကျရင်ကိုကဒီတပုံလုံးကိုဒီမှာအပြည့်ကတ်မှာလားပေါ့နော်အပြည့်ကတ်မယ်ဆိုရင်တော့အဲ့ဒီ resolution အပြည့်တိုင်းသုံးမှာအပြည့်တိုင်းရှိဖို့လိုတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ tiling လုပ်ပြီးတော့သုံးမှာလားပေါ့နော်အဲ့တော့ tiling လုပ်ပြီးသုံးမယ်ဆိုရင်ကိုကဘယ်လောက်ထိ tiling လုပ်မလဲပေါ့မူတည်ပြီးတော့ resolution ကိုနည်းနည်းလေး short ပြီးတော့သုံးလို့ရပါတယ်တဘောကတော့ဟိုဘယ်လောက် resolution အကြီးမလို့ပေါ့နော်ကိုက tiling လုပ်မယ်ဆိုရင်အဲ့တော့အခုလောက်ဆိုရင် resolution နဲ့ပတ်သက်ပြီးတော့သေချာလေးနားလည်သွားပြီလို့ထင်ပါတယ်